aquí por esa puerta. ဒီဘက်ကရောင်းကြောင်းစရာဖဲလို့အဆုံးတက်ဟိုဘက်ကပြန်သွားအဆုံးတို့အဆုံးတက်ပါပိုက်နားပြီဟိုဘက်ပိုက်နားပြီရှိတယ်ပြည့်စက်ပိုက်နားပြီရှိတယ်နော်ဟယ်လိုဘော်ဒီဟယ်လိုအဲခေါင်းပွဲပြတ်တယ်ဘော်ဒီအခုကကြောင်းစရာဖဲလို့ပြန်သွားအဆုံးတို့အဆုံးတက်ကြောင်းစရာဖဲလို့နဲ့အဆုံးတို့အဆုံးတက် ဟုတ်တယ်ကျောင်းစရာအဆုံသက်တိုင်းပဲစားပိတ်ကဘယ်လိုကျွန်တော်အဖေကလည်းပြောင်းချင်တယ်မဟုတ်ဘူးဘယ်ရတော့ဘယ်လိုထိုးလို့ထိုးတတ်လို့ထိုးပေါ့ဘာဝါထိုးတယ်လဲဘာဝါတော့ဟုတ်တယ်ဟုတ်တယ် Okay, okay. Solo me no di la podi. Hello? Podi, solo me no? Solo me no podi. Hello? Adi? Hello? Kaung pwe pye de Adi, chaung dia pwe ru pwe pye de. Hello? Chaung dia, hoa ga asong ru asong ta pwe. Chaung dia le pwe ru asong ta. Aku sa bi no? Hello boy, setting a yard, Dila. No, you don't have no name, you look in my piano. One over. Hello boy. Hello. ဒီ ကောင်က ဘယ် လို အဆုံ တက် နဲ့ ဟို နဲ့ အဆုံ နဲ့ ဘယ် ရ ကြိုက် တော့ တည် တယ် ပဲ တယ် လို့ ရ ဟုတ် ပြီ ဟုတ် ပြီ နော် ညို ကျွန်တော် ပြန် ဆက် မယ် နော် အခု ဟဲ့နောက်တစ်သိမ်းတစ်သိမ်းဘူးတစ်သိမ်းဘူးတစ်သိမ်းဘူးနှစ်သိမ်းတစ်ကောင်ဖြစ်သွားပြီနော်ဒါပါအားရမဖဲဘူးမင်းလीနှစ်ယောက်နှစ်ယောက်သုံးယောက်ဝင်နေတော့မယူရောဦးတဲ့ဟာတစ်သိမ်းမယူရောဦးတဲ့နော်အေးတစ်သိမ်းတစ်ကောင်ပဲရှိတော့မယ်အေးအေး
ကြတယ်။ပြောတဲ့ဦးရတော့ဒီကျွန်တော်မျက်နှာကိုကြည့်လို့ပြောမှာစာပိတ်တွေပေါက်သွားတယ်ပြောမှာ2 over 交起来慢点不要 2 over 进没？五二八呗。五二八。ဖုန်းနံပါတ်တွေတင်လာပါတယ်เนาะ24ပါ4ပါ24ပါဖူးတူပြင်တယ်။ကျောင်းစရာဖူးပြင်။ကောင်းကောင်းနေပြာဟုတ်ပြီပါ။ရရအဲ့ဒါညီလေးငွေရင်းသွဲတယ်နော်။ဘယ်လိုရောက်တာလဲဟုတ်ပြီနော်။ဒီဖုန်းနံပါတ်ပဲဒီဖုန်းနံပါတ်ပဲနော်။ငွေလည်းရောက်မှဥပေးမှာနော်ညီလေး။ဟုတ်တယ်ဝေလည်းရတယ်နော်။ဖိုက်ကြည့်ပါI'm going to go to the next one.
ဆက်မှုဟောဖြစ်နေဟုတ်ကဲ့ဗျာသိခက်ချင်ပြန်တော့ဆက်နေနံပါတ်ခတ်တယ်လေဆိုတော့မင်းကိုရှင်းလို့ပြောတာจ้องน่ะชี้ดูก่อนกูเสียไอ้เปลี่ยนแล้วดิเดี๋ยวจ้องเดี๋ยวขันคัดไปแล้วชี้ชี้เจ็บนะคลีเนี่ยเออแล้วก็ตัดจ๋าเนาะอันนี้ชี้ดูไปเดี๋ยวมาเลยเนาะ4 2 1 2Hey!
တူပါကြောက်ဆရာဘယ်လိုလဲFour, seven, eight, nine, ten.
ဆက်ပြီးကောင်းတယ်ဗျာ7 4 ပါ7 4ပါလူလူချင်းအဖွင့်ချဖို့ကျွန်တော်လည်းအဆင်မပြေဘူးလေတယောက်တန်းနဲ့တယောက်စူးစားရုံကအကြောင်းမတူဘူးလေအတန်းကွာတဲ့အတွက်ဒါအဆင်ပြေလို့ညှိပြီးခတ်တာဖြစ်တဲ့အတွက်ကြေးပွဲဆိုလို့ဒီလိုပဲသွားမှာပဲလေကြေးပွဲဆိုတော့အဆင်ပြေလို့ခတ်ကြမှာပဲ
7 ma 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 7 ma
7番。Hello。这边来吗？Nice 7吗？ Nice 7吗？Last 7吗？ Last 7吗？暂时还没到完呢。Last 7吗？目前那个高点的边了，有点有点出汗，受不了。出汗有点不要紧，真的。那不用紧。Last 7吗？ Last 7吗？这上网不能多一点心。Seven left bar。7吧，你要不要来演？来家我不嘛谢啊就。别老困难吧，找些什么吧。别老啥个地方用用，找些啥个，那什么吧。这边的吧，别老困难吧，找些什么吧。Seven.
ပြန်လာမလို့ဟုတ်တယ်တက်ရပါလို့လက်ဆဲတော့မှာ17မှာစာပြေတော့ပေါက်သွားပြီတော့ပြန်လာပြန်လာနေမှာဆေးရ7မှာ27မှာကျောင်းစာမှတ်တော့ရနော်27မှာDua. Hey!
38ပါအပိုင်းတို့မထွက်သေးပါဘူးငပိုင်းတို့မလို့တပွဲကြံပါသေးတယ်ဘောယူနဲ့ပြတော့လားဘောယူရိုးထိုးချုံနိုင်ပြီနော်ခုမှပြောနေတယ်ဘောယူနဲ့ပြတော့ချုံနိုင်တာပေါ့ဘုမခတ်တာပါဒီဘက်ဘာမှာမလေးရောက်ပြန်ပါ
后来嘛，小姐，快叫我往后来嘛，再上再回一点。好。OK OK， 上来呗。看到我了，哎，下面的联系朋友，哎，来你这边，那边那个，他们在搞什么？联系朋友，怪难做。哎，到。给上来吧，上来吧。这么地方广阔。